UN စစ်တွေဖြစ်ပွားနေတဲ့ဒေသတွေကစစ်ဘေးဒုက္ခသည်တွေအတွက်ရန်ကုန်ဝင်မှုပညာပြပွဲတစ်ခုကိုဖေဖော်ဝါရီလ26ရက်နေ့ကရန်ကုန်မြို့စမ်းကြောင်းမြို့နယ်အမှတ်340ပြည်လမ်းမှာရှိတဲ့ရန်ကုန်ပြည်သူ့ယဉ်ကျေးမှုဌာနမှာကျင်းပခဲ့ပါတယ်အဲ့ဒီဘွဲကိုမြန်မာနိုင်ငံကပြဆရာများသမဂ္ဂဥက္ကဋ္ဌဆရာမောင်စိန်နီကတက်ရောက်အမှာစကားပြောကြပြီးအခြားအဖွဲ့ဝင်ကပြဆရာတွေကလည်းတက်ရောက်ကကပြတွေကိုဖတ်ကြားခဲ့ကြပါတယ်။မြန်မာနိုင်ငံကပြဆရာများသမဂ္ဂအနေနဲ့ကတော့ဒီခုနကျွန်တော်ပြောခဲ့သလိုပဲစစ်မှန်တဲ့ငြိမ်းချမ်းရေးနဲ့စစ်မှန်တဲ့ဒီမိုကရေစီရေးတွေမှာလက်မနေတိုင်းလက်မနေမဲနဲ့ပါဝင်သွားမယ်ဆိုတဲ့အကြောင်းပြောကြရင်ကျွန်တော်ညှိနှိုးချုပ်ပါတယ်ခင်ဗျာ။မနက်7:00နာရီကနေညနေ4:00ခွဲအထိကျင်းပခဲ့တဲ့အဲ့ဒီပွဲမှာပဒီဓာတ်ပုံနဲ့အမှုပညာလက်ရမျိုးစုံပြပွဲ၊ကြပြရွတ်ပွဲ၊ပေါ်ဖော်မန့်ပြပွဲ၊တိုင်းသားလူမှုဘဝဇက်လန်တူရုပ်ရှင်ကပြသမှုတွေကိုလည်းပြုလုပ်ခဲ့ကြပါတယ်။ခဏတော့စောင့်ပါအောင်ွယ်အလွယ်တကူကြီးမဆုံးဖြတ်လိုက်ပါနဲ့ဦး။ပိုကောင်းတဲ့ရွေးချယ်မှုမနက်ဖြန်ခါမှာရှင်းလင်းသေးကြစွာမင်းပြုလုပ်နိုင်လိမ့်မယ်။အခုတော်တော်နေရမယ့်မြေဟာအန္တရာယ်မကင်းဘူး။အခုသားတို့နင်းနေရတဲ့မြေဟာကြီးကွယ်မြက်ကွယ်အရမဟုတ်ဘူးအခုသားတို့နင်းနေရမြေမရှိတော့ဘူးမင်းမဟုတ်သေးတာတွေရှိနေသေးပဲလားစဉ်းစားနေရတော့မို့ငင်းငိုင်းဆိုတဲ့အဓိပ္ပာယ်ဟာဝေဝါးမြင်မှုန်မှိုင်းစေအဲ့ဒီဘွဲကိုတက်ရောက်လာတဲ့တီးတန်ရှင်ရှီကစစ်ဘွဲတွေနဲ့ပတ်သက်ပြီးသူမရဲ့ခံစားချက်နဲ့ပြည်တွင်းစစ်တွေရပ်တန့်ဖို့ဆုတောင်းစကားကိုလည်းပြောခဲ့ပါတယ်ရှီကလေပြောရလို့ရှင်တော့လူတွေအများနဲ့နေလို့ပါပဲစစ်ပွဲတွေကိုမုန်းနေသူပေါ့နော်စစ်ပွဲတွေကိုမုန်းနေညီညာရေလူလာရဲ့သူတွေမှာပါတယ်အဲ့တော့ကိုကိုတိုင်းလည်းငင်းချမ်းကျင်တယ်လို့အားလုံးကိုလည်းငင်းချမ်းပြီးတော့ပျော်ရွှင်ပြီးတော့ကြောက်ရွံ့ခြင်းကင်းတဲ့ဘဝပေါ့နော်လွတ်လပ်တဲ့ဘဝကိုပိုင်စီချင်ပါတယ်အားလုံးပဲငင်းချမ်းနိုင်ကြပါစေလို့ရှိရချစ်တောင်းပေးကြပါအဲဒီနောက်ညနေ6နာရီမှာရန်ပုံငွေတေဂီတာဖျော်ပြပွဲတစ်ခုကိုဆက်လက်ကျင်းပခဲ့ရာဂျီလက်အောင်းလာလင်းနဲ့နောနောချူပြုံကေဂျာနူချစ်သူဝေအစရှိတဲ့တေးနန်ရှင်တို့ကလာရောက်ဖျော်ပြခဲ့ကြပြီးရိုးရတေးတချင်းများနဲ့လည်းကားပြဖျော်ပြခဲ့ကြပါတယ်အမှုပညာပြပွဲမှာရရှိလာတဲ့ရမုံငွေတွေကိုကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ကစစ်ပြည်ဒုက္ခသည်တွေမြမပြည်အနှံ့နယ်စပ်တင်သားတွေမှာရှိနေတဲ့စစ်ပြည်ဒုက္ခသည်တွေပြန်လည်ထူထောင်ရေးအတွက်လှူဒါန်းသွားမှာဖြစ်ပါတယ်ခင်ဗျာ